အားလုံးပဲမင်္ဂလာပါကျွန်တော်တို့ MindTech မြန်မာဖုန်းကျော်သူပါဒီနေ့ဗီဒီယိုကတော့ Samsung ရဲ့ Z Flip 4 Z Fold 4 Z Flip Z Fold ဆိုပြီးထွက်လဲရတယ်ပေါ့နော်အဲအဲ့အကြောင်းတွေပဲဖြစ်ပါတယ်ကျွန်တော်တို့ official launch မတိုင်ခင်မှာစမ်းသုံးကြီးခွင့်ရခဲ့တယ်အဲအဲ့လိုမျိုးကန်တာဦးစမ်းသုံးတဲ့အချိန်ခဏအတွင်းမှာကိုရတဲ့ခံစားချက်တွေအမြင်တွေနောက်အရင် model နဲ့ဘာတွေကွာသွားလဲအဲစတဲ့အကြောင်းတွေကိုကျွန်တော်တို့ဖောက်သည်ချပေးသွားမှာဖြစ်ပါတယ်တခုစကားပြင်ခန့်ချင်တာဒီဗီဒီယိုကို Samsung Unpack Event မတိုင်ခင်တည်းရိုက်ထားတာပါအဲ့တော့တချို့ spec တွေလွဲကောင်းလွဲနိုင်ပါတယ်အဲ့လိုပဲဒီ unit တွေက pre-production unit တွေဖြစ်တဲ့အတွက်တကယ်ဈေးကွက်ထဲက retail unit တွေလောက်လဲ stable ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ကျွန်တော်တို့ design ဘိုင်းကိုတာမန်ကရှန်ကကြည့်မယ်ဆိုရင်အရင်နှစ် model တွေနဲ့ဘာမှသိပ်မကွာသလိုအောင်ခံစားရတယ် color ဘိုင်းတွေအနေနဲ့ကတော့ဒီလိုပါ Z Flip 4မှာဆိုရင် border purple border ဆိုတာ Korea လို purple ပဲပေါ့အဲ့အဲ့ signature color လေးရဲ့နောက် graphite blue pink ကို Z Flip ထုံးစံတိုင်းကျွန်တော်တို့ color အဆုံရတယ်ပေါ့Z Fold 4မှာဆိုရင်တော့ Phantom Black Beige နဲ့ Signature Color Grey Green ဆိုပြီးတော့သုံးအောင်ရမယ်။ဒါပေမဲ့ကျွန်တော်တို့ Test Unit ဆန်းခဲ့တာတော့ Phantom Black ပဲပေါ့နော်။ Design မှာအနောက်ကကြည့်ရင်ဒါမသိတာပဲအရှိတ်ဘက်ပိုင်းကတော့ပြောင်းလဲသွားတာလေးရှိတယ်။အဓိကတော့ဒီကောင်လေးရဲ့ဘေးပေါင် Bezel တွေပါသွားပါ။ဟုတ်ပါတယ်။ဥပမာ Z Flip 4ဆိုလို့ရှိရင်ကျွန်တော်တို့အဲဒီကောင်ရဲ့အရှိတ်ဘက်ဘေးပေါင် Bezel တွေပါသွားတဲ့အပြင်မှာအရင်တော့ဆိုဒီကောင် Bezel တွေကခုံခုံအပေါ်ဖောင်းဖောင်းဗျာ။တိတ်ပြီးတော့မလှအောင်ရုပ်ဆိုးတယ်ပေါ့။အခုဒီကောင်လေးက Flex လဲဖြစ်သွားပြီ။အဲတော့မှbezel လဲပါသွားဆိုတော့မစိုးဘော့အဲအဲ့လိုပဲ Z Fold 4မှာဆိုလဲကျွန်တော်တို့အရင်တော့ခောက်ထားတဲ့အချိန်မှာဒီဘယ်ဘက်ဘေးက hinge ပေါင်းအထူကြီးဗျာအဲ့ကောင်ကြီးကတိသလားပါသွားတယ်အဲအဲ့ဟာပြန်မှာ Samsung ကကျွန်တော်ခောက်ထားတဲ့အချိန်မှာ complain တက်ကြတယ်ပေါ့နော်ဟိုဒီ screen ကရှေ့မျိုးတော့တအားကိုပိန်ရှေ့ရှေ့တိတ်ပြီးတော့မမိုက်ဘူးဆိုတော့ဟာအခုဒီမှာဘေးကိုဒီလိုနည်းနည်းလေးပို white သွားတယ်အဲအဲ့လိုမျိုးလေးစပြီးတော့ကျွန်တော်တို့သုံးကြည့်ရတယ်ခံစားရတယ်ပြီးတော့ Z Fold 4မှာဆိုလို့ရှိရင်လဲကျွန်တော်လက်ထဲကင်ကြည့်ဟာတော်တော်လေးကိုပေါ့နော်ဟို body လေးကပါပြီးတော့ပေါ်သွားတယ်လို့ခံစားရတယ်အားကြီးမဟုတ်ရင်တော့နည်းနည်းပေါ့နော် grand နည်းနည်း weight ပိုပေါ့သွားတဲ့သဘောရှိတယ်ပြီးတော့သူ့ရဲ့အတွင်းဘက် under display camera အရင်လောက်ကြီးထင်းမနေတော့ဘူးအရင် Z Fold 3ရောက်ဆိုတော့တော်တော်ရုပ်ပေါက်တယ်ဗျာအဲအခုဒီမှာတော့ viewing experience လုံးဝမထိခိုက်ဘူးကျွန်တော်တတိမထားမိတော့လောက်အောင်တော်တော်လေးအဆင်ပြေသွားတယ်ပေါ့နော်ဒါမဲ့အခုချိန်ဒီ 4 megapixel sensor ကိုပဲသုံးထားသေးတဲ့သဘောရှိတယ်ကျွန်တော်စမ်းကြည့်ရတော့ပုံထွက် resolution တိတ်မကောင်းဘူးအရင် model နဲ့တိတိသာကွာဆိုပြီးတော့ထက်ခံစားရစီတော့ဒီကောင်လေးကတိတ်မပူတဲ့အချက်ပါအရင် Z Flip 3နဲ့ Z Fold 3ရောက်ဆိုရင်ကျွန်တော်တို့ normal useဒီတိုင်းလေးတောင်ဗျာနှွေးတိတိကနေပြီးတော့ပူချင်တဲ့သဘောခံစားရတယ် Z Flip 3ဆိုရင်ပိုတိတာရယ်ပေါ့နော်အခုဒီကောင်တွေမှာတော့ကျွန်တော်တို့စမ်းသုံးတဲ့အချိန်တနင်္လာနောက် footage တွေပါရိုက်တာတနင်္လာအဲအဲ့လိုမျိုးနှစ်နိုင်ခွဲလောက်တောက်လျှောက်ကိုကျွန်တော်တို့ display ကိုလည်း brightness အမြင့်ဆုံး on ထားတယ်အဲအဲ့လိုမျိုးတောက်လျှောက်သုံးနေတာတောင်ဗျာလက်ထဲမှာတအားကြီးဟိုလိုဆိုးဆိုးဝါပူကျစ်လာမျိုးလုံးဝမခံစားရဘူး Samsung ကို appreciate ဖြစ်မိတာကတော့ဒီ model မှာအပူပြဿနာတွေဆက်ရှိနေသေးတယ် Snapdragon 8 Gen 1မသုံးထားဘူးထွက်တာမကြသေးတဲ့ 8 Plus Gen 1တင်မလား Qualcomm ကိုယ်တိုင်ကပို့ပြီးတော့ပေါင် efficient ဖြစ်လာတယ်ပို့အေးလာတယ်ဆိုတော့ A8 chip ကိုထည့်သုံးဝင်ထားတယ်ကျွန်တော်စမ်းကြည့်ခဲ့တော့တော့ဒီတစ်ခေါက် model နှစ်ခုလုံးတာမယ်ပိုင်းတော်တော်လေးအဆင်ပြေတယ်မဆိုးဘူးပေါ့နော် Z Flip 4မှာဆိုရင်အရင် model နဲ့ရှင်ပို့ပြီးတော့တိတာသေးတယ်ဒီကောင်တွေကဖုန်းပါတာ哦ပြီးတော့နောက်တစ်ခုသူတို့မှတည်တာတာဘက်ထရီလိုက်ပါအရင်ကဆိုရင် Z Flip တွေဆိုတာဘက်ထရီအဲ့လောက်မခံဘူး3300နဲ့အဲတည်ရမလားအဲ့လိုမျိုးအားနေချက်လို့ဖြစ်နေပါတော့ဒီခေါက်ဒီကောင်တွေမှာတော့ဘက်ထရီ3900ဆိုပြီးတော့တိုးဝေးလိုက်တယ်အဲ့ဒါပြောမှာခုန4 nanometer CPU အသင့်နဲ့မလို့လားမသိဘူးတော်တော်လေးဘက်ထရီကောင်းလာတယ်ပေါ့နော်ဟိုတအားကြီးခံလို့တဲ့ level မဟုတ်ရင်တော့အရင်လိုဘက်ထရီအားနေတယ်ဆိုတဲ့အနေထားတော့မဟုတ်တော့ဘူးကျွန်တော်တို့တောင်းလျှောက်ဆန်းကြည့်ရတော့တော့နှစ်နာရီလောက်အသုံးပါဗျာ 10% ကျော်ကျော်အလုံး 50% အဲ့လောက်ပဲရော့တယ်ဒါကတော့မစိုးဘူးပေါ့နော်Z Fold 4မှာဆိုလဲနည်းနည်းလေးတော့အားပိုခံလာမဲ့သဘောရှိတယ်။အရင် Z Fold 3ကလည်းဒီကောင်တွေကဘက်ထရီ life နဲ့ပတ်သက်ပြီးတော့ဘာမှဟို solar တက်စရာအလောက်မဟုတ်ဆိုတော့ပိုကောင်းဖို့ပဲရှိရပါတော့။တကယ်တော့ဒီလိုမျိုး battery life ပိုများရလာတယ်ဆိုတာ Samsung ကဒီ model နှစ်ခုလုံးမှာသူတို့ရဲ့ one ကနေပြီးတော့ 120Hz ရတဲ့ LDPO display အသစ်တွေသုံးလာကြတော့လည်းပါတယ်။တကယ် high end panel တွေဗျာ smooth လည်းဖြစ်တယ်အားလည်းတိတ်မကြိတ်တော့ဘူး။အဲအဲ့လိုမျိုးပေါ့။ထုံးစံတိုင်းခေါက်ဖုံးတွေဖြစ်တဲ့အတွက်ဒီကောင်တွေအကျန်းခံနိုင်စွမ်း durability ကိုကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ် worry ဖြစ်တယ်ပေါ့နော်။အဲ့တော့မေးကြည့်တယ်အဲဒီကောင်တွေရဲ့အနောက်ဘက် body ရဲ့အကုန်လုံးက Gorilla Glass Vegas Plus လိုမျိုးဘာပြော industry grade မှာအမားဆုံးမှန်တယ်တုံးမေးထားတယ်။အဲအဲ့လိုပဲဒီကောင်တွေအရှိတ်ဘက်က 4D display တွေရလဲအရင်ကထက်ဆိုင်ပို့ပြီးတော့ durability and chance လောက်ထားဆိုပြီးတော့သိရတယ်။အရင်ကကောင်တွေတော့အခုချိန်ကြီးမပြတ်ကြသေးရဗျာဒီကောင်တွေဆိုပို့ပြီးတော့ durability ဘိုင်းစိတ်အေးရတယ်ပေါ့ Samsung ကအရင် model တွေကဆက်ပြီးတော့သူတို့ရဲ့ခေါက်ဖုံးတွေမှာပါရေစိမ်ခံနိုင်စွမ်း water resistant တွေထည့်ပေးလာခဲ့တယ်။အခုဒီကောင်တွေမှာလည်းအဲ့လိုပဲပါတယ်။ဒါပေမဲ့အခုချိန်ကြီးသူတို့ရဲ့ဒီhinge ပေါ့နော်ခောက်တဲ့ဂျားတဲ့တွေကိုဖုံအထူးမြင့်သဲတွေမဝင်အောင်တော့သတိထားကြအောင်ပဲ IPX8 ဆိုတော့လေ
ကျွန်တော် Samsung ရဲ့ခေါက်ဖုန်းတွေနဲ့ပတ်သက်ရင်ခုချိန်ထိပြောစမှတ်တွင်ကြတော့သူတို့ရဲ့အလဲကောင်ကခောက်ရာကြီးပါအခုဒီ Z Fold 4မှာလည်းထင်နေတော့မယ်ဒါပေမဲ့တခုအစိုးရရအကောင့်နဲ့ပြောလို့ရတာ Z Fold 3ရောကတော့အားကြီးမထင်နေတော့ဘူးဗျာနည်းနည်းဒီ power လို့ခံစားရတယ်အဲ့တော့ရှေ့လျှောက်လဲ Samsung အတော့ပိုပွားလာမယ်လို့တော့မြင်မိတယ်ဗောနော် Samsung ရဲ့တကယ် top notch series တွေလို့ပြောလို့ရတဲ့ဒီ Z Fold 4တို့ now Z Flip 4တို့မှာ spec ပိုင်းနဲ့ပတ်သက်ရင်နည်းနည်းအားမလို့အားများဖြစ်စရာဆိုလို့ဒီကောင်တွေရဲ့ fast charging ပိုင်းမှာဒီ model တစ်ခုလုံးမှာကျွန်တော် Samsung Galaxy 25 watt နဲ့ maybe အဲ့ထက်နည်းနည်းလေးပိုပုံပါပေါ့နော် official ကတော့ 25 watt fast charging speed နဲ့ပဲလာမယ် Samsung ရဲ့အရင် 45 watt ပါညာတော့မဟုတ်ဘူးပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ် spec ရ Android ရဲ့ top notch fast charging speed တွေတော့ရနေမှာမဟုတ်ဘူးဒါပေမဲ့အစင်းတော့ပြေပါတယ်ကဲကျွန်တော်တို့ရဲ့အသေးကြော် camera ဘိုင်းသွားကြတာပေါ့ camera hardware ဘိုင်းအနေနဲ့အရင် model နဲ့ရှင်မဆိုရင်တအားကြီးပြောင်းသွားတာမျိုးတော့မဟုတ်ဘူးဥမာ Z Flip 4တော့မှာဆိုပိုသိတာတယ် 12 megapixel တွေနဲ့ 10 megapixel တွေပဲလာမယ်သဘောရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဆန်းရိုက်ကြရတော့ပုံထွက်တွေကတော်တော်လေးပိုကောင်းပါတယ်ဘယ်လိုပြောမလဲအရင်တော့ဆိုရင်ရှုခင်းအဝေးတွေရိုက်တဲ့နေထိုင်မှာ Samsung ကနေဆိုရင်ဗျာ Samsung Color Science ကနည်းနည်းလေးဖြော့တယ်နည်းနည်းလေးပေါ့နော် HDR တွေက Apple ရဲ့ iPhone Pro Pro Max နဲ့ရှင်မဆိုရှင်နည်းနည်းလေးဟိုပေါ့တခါတည်းက soft ဖြစ်ခြင်းတလို့လို့ဖြူဖက်ဖြူရောသိရမလားနည်းပေါ့ I'm pleasing မဖြစ်ဘူးပေါ့ဗျာအခုဒီ Z Flip 4ကဟုတ်ပါတယ် Z Flip 4အဆင်နဲ့တော့မှာဗျာသိလားဒီ Snapdragon 8 Plus Gen 1ကြောင့်လည်းပါမယ် Samsung ရဲ့ imageSignal processing နဲ့ရောပေါ့နော်တော်တော်လေးကိုတိုးတက်လာတဲ့မျိုးခံစားရတယ်ဒါတော့မှအခုကျွန်တော်တို့ဆန်းတဲ့ unit တွေက pre production unit တွေတကယ်ဘယ်လိုပေါ့နော် stable ဖြစ်တဲ့ retail product တွေမဟုတ်သေးဘူးအဲ့တော့ first impression မှာတင်ကျွန်တော်အထူးဖြင့် Z Flip 4တော်တော်လေး impressive ဖြစ်တယ် camera ဘိုင်းပေါ့ပြီးတော့ Z Flip 4မှာသဘောကျဖို့ကောင်းတာဒီကောင်ရဲ့အနောက်ဘက် rear main camera နဲ့ကျွန်တော်တို့အရှေ့ကသူ့ရဲ့ display တိတိလေးကိုသုံးပြီးတော့ selfie ရိုက်လို့ရတဲ့ချက်ပါအရင်ကဆိုရင် Z Flip 3မှာကရခဲ့တယ်ဆိုပေမဲ့ portrait ဘိုင်းတွေဘိုင်းမှာတော့အားနည်းချက်လို့ဖြစ်ခဲ့တယ်ပေါ့နော်အခုဒီ Z Flip 4မှာကျွန်တော်တို့အဲ့လိုမျိုးနဲ့ portrait ပါရိုက်လို့ရပြီအဲ့တော့ဘယ်လိုပြောမလဲကျွန်တော်တို့ selfie portrait ထဲမှာလုံးဝ top notch ရတယ်ဆိုရက်ဖုန်းတစ်လုံးအနေနဲ့လုံးဝဖြစ်သွားပြီကျွန်တော်တို့ Z Fold 4မှာတော့အဲ့လိုမရဘူးဗျာသိလားအဲ့တော့ Samsung ရဲ့ဒီ Z Flip တွေကို target ထားတဲ့လူငယ်တွေဘာတွေဦးတည်ရဲ့ market ကကျွန်တော်သာ consumer တယောက်အနေနဲ့ဆိုလို့ရှိရင်ဒါလေးကိုတော်တော်သဘောကျတယ်Z Flip 4 ဝယ်တာပြီးတစ်ချိန်လုံးတကယ် high end quality ရတဲ့ selfie ပုံတွေ portrait တွေအားစပါเนาะကျွန်တော်တို့ရပြီ Z Fold 4မှာကျတော့ဒီကောင်ရဲ့ main sensor အရင် 12 megapixel မဟုတ်တော့ဘဲ 50 megapixel ပြောင်းသုံးပေးလိုက်တယ်ဒါပေမဲ့ကျွန်တော်စမ်းကြည့်ရသလောက်တော့ဗောနော်ဒါက pre production unit မျိုးလည်းပါလိမ့်မယ်ဒီကောင်ရဲ့ 50 megapixel ပြောင်းသွားတာကခုန Z Flip 4ရဲ့ 12 megapixel main sensor နဲ့ရှင်လာရင်တိတိတသာကြီးကွာခြားသွားတာမျိုးတော့မခံစားဘူးအတကူတော့ရှိတာ megapixel ပိုများသွားတယ်ဆိုတာကျွန်တော်တို့night shot တွေ nightography ပေါ့နော် Samsung ကိုခေါ်ရအဲ့လိုနေရာတွေမှာပို့ပြီးတော့တည်တာအောင်မယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒါကကနဦးစမ်းသုံးတာဆိုတော့အဲ့လို night shot တွေပါလေမရိုက်လိုက်ရဘူးအဲ review ကြရင်တော့ကျွန်တော်အဲ့ဒါကိုတေချာစမ်းပေးမယ်ပေးကြပါတယ်ဒီ Z Fold 4တို့ပါတော့ night shot တွေမှာတော့တော်တော်ကောင်းသွားတော့တယ်ပြီးတော့ Samsung ဒီတစ်ခါသူတို့ရဲ့ခေါက်ဖုန်းတွေမှာ software ဘိုင်းနည်းနည်း tweak လုပ်ပေးလာတာကိုခံစားရတယ်ဥပမာ Z Fold 4မှာဆိုလို့ရှိရင်ကျွန်တော်တို့ PC တွေမှာလို့ဗျာ text bar ပေါ့နော်အဲ့ကောင်လေးပါလာတယ်ကိုကတကယ်လို့ multi test သုံးတယ်လို့ဆိုရှင် software တွေအများကြီးဖွင့်ထားပြီးတော့ဒီမျိုး reset ပါညာနေတောင်အဲ့လိုပြောင်းနေကြမှာမဟုတ်ဘူး text bar ကိုနှိပ်ပြီးတော့ဘယ်လိုမှ user experience ကတော်တော်လေးကို seamless ဖြစ်ပြီးတော့ smooth ဖြစ်တယ်ဆိုတဲ့ဟာမျိုး multi test ကို share လုပ်လို့ကောင်းတဲ့အနေအထားမျိုးဖြစ်သွားတယ်အဲ့လိုပဲ Z Flip 4မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုတာမန်လူငယ်သုံးတဲ့အနေအထားမျိုးမှာခောက်တိုင်းနဲ့ဓာတ်ပုံရိုက်တာတို့ video call ခေါ်တာတို့အဲ flex mood တွေလေအဲ့လိုကောင်းနေမှာတော်တော်လေးပေါ့နော်နည်းနည်းလေးဟို upgrade လုပ်လာပြီးတာတွေကျွန်တော်တွေ့ရတယ်အဲဒါမျိုး pre production unit တွေမှာတော့ဒီလောက်ရှိလာဆိုတော့နောက်ပိုင်းတကယ် official launch လုပ်ပြီး software update တွေပိုင်းနဲ့ feature တွေလည်းပို့ပြီးတော့ကျွန်းလုပ်ပေးလောင်းမယ်လို့တော့ခံစားမိရပါတော့။ကဲဒါကတော့ Samsung ရဲ့ high end series နှစ်ခုလို့ပြောလို့ရတဲ့ Z Fold 4နဲ့ Z Flip 4အကြောင်း first look video လေးပဲဖြစ်ပါတယ်။အဲပြီးရင်လည်းကျွန်တော်တို့ဒီဖုန်းတွေကို review တွေပိုင်းလုပ်ပေးသွားမယ်ပေါ့နော်။အခု video ကြည့်ပြီးတော့ကိုယ့်ရဲ့အမြင်တွေရှိလို့ရှင်လာအောက်မှာ comment လို့ရပါတယ်ကျွန်တော်တို့အတူတူဆွေးနွေးကြတာပေါ့။ဟုတ်ကဲ့ video အဆုံးထိကြည့်ပြီးတဲ့လူတယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တော့ဖုန်းကြော်သူဖြစ်ပါတယ်နောက်ဗီဒီယိုတွေကြရင်ပြန်ဆောင်ကြပါဦး